ဒုရန်စကားတို့တော့ကြာခြင်းဖြစ်ပါတယ်
တိကျတိကျသာဓမ္မဒါနကုသိုလ်ရှင်ကြီးများမှာဝင်ယနေ့ယဝေတိတိမှာတရားနာတရားတိုင်းကြွရလာကြလို့တော့အမေမဒီကောင်မနမဆွေတော်မြေတရားသူတော်ဆင်အားလုံးတို့ပါဘောဇင်းများဂျေဇုစဟောချာယံမိတရားတော်နိဒာနဝကနာယုပါဠိတော်ပရိသတ်ဘုဘာဒခန်းနဲ့သစ္စာတန်ယုပါဠိတော်ခန္ဓာဝကတန်ယုပါဠိတော်နဲ့ဓမ္မသနိပါဠိတော်ဝိသမိမံသက္ကရာနဲ့မဟာဒေတာမဟာတိပ္ပဒပါဠိတော်တို့ကိုအခြေခံ၍ဟောကြားတော်အခြေခံဝိပဿနာရှုပါးနှင့်အလောက်တဲ့တရားတော်ဒီတရားတော်ဤသမဟာကြားတဲ့ကုသကြံကြလက်မီတရားပိုင်ရှင်ဖြစ်တော်မူသောသုံးလောကထထာကဗေဒီမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးဤကောင်းသောဘာယံပြုပြီးတော့နမောတတ၃ချိန်ဖြင့်ညီညာဖြတ်ပြန်ကြောလိုက်ကြပါအောင်စုပညာပေးတဲ့လုပ်ငန်းစဉ်တွေ
ီးပေးတာပေါ့နော်ဒီရှုနေမှန်နေတဲ့တင်ပြတာကိုဝိဇ္ဇာလို့ခေါ်တယ်အဲ့တော့ရှုနေမှန်နေရပြီးတော့မှလက်တွေ့ကိုယ်တိုင်ချင့်ကြံကျိုးဝါမျက်နှာထုတ်တာကိုစရဏလို့ခေါ်တယ်အဲ့ဒါကိုဝိဇ္ဇာစရဏလို့ခေါ်ပါတယ်နော်အဲ့တော့အဲ့ဒီစကားကတော့ဝိဇ္ဇာစရဏတရားစခန်းနဲ့အဲ့တော့သူကတလေးကိုရှစ်ချိန်ပေါ့ရှစ်ချိန်မှာအသိပညာပေးတာက၄ချိန်လက်တွေ့ဝါမျက်နှာထုတ်တာကအဲ့ဒီဝိဇ္ဇာသရဏတရားစခန်းမှာအဲအနည်းဆုံး၃ချိန်လောက်တရားစခန်းဝင်ပြီးတော့အခြေခံဝိပဿနာနဲ့ပတ်သက်တဲ့အခြေခံသဘောတရားတွေပိုင်ပိုင်နိုင်နိုင်ပေါ့နော်တိတိမိမိရပါပြီပိဋိယပရမတ်နဲ့ပုဂ္ဂိုလ်တရားရှိပါပြီတမထအမြင်နဲ့ဝိပဿနာအမြင်တို့နဲ့ကွယ်ကွယ်များများအနာလည်းဖြစ်ရှိသဘောပေါက်ခဲ့ပြီးဖြစ်ရှိလို့ရှိနေတော့အဲ့လိုအခြေခံနိုင်တဲ့လားတဲ့ပုဂ္ဂိုလ်ပိဋိယပရမတ်ကလည်းမှဖြစ်ပြက်မြင်သားတဲ့ပုဂ္ဂိုလ်ဆိုရင်သူ့ကိုကြတော့ဆရဏတရားစခန်းဆိုတော့မှနောက်တစ်ခါတက်ချင်းပါဘူးဆရဏဆိုတာကတော့ဘယ်လိုအဋ္ဌပညာပေးတဲ့ပိုင်းလေးကိုခေါ်ပြောပြတဲ့ပိုင်းလေးပါတော့အလုံးကြည့်ရတော့ပါအလုံးကြည့်တယ်လို့ပါဆိုတော့အဋ္ဌဉာဏ်မှာပဲအလုံးကြည့်လုပ်ခိုင်းလို့ရှိရင်အဲ့ဒီယောဂီမှာမလွတ်လပ်တဲ့ဒီတွေးခေါ်မှုတွေတန်လျမှုတွေမလွတ်လပ်တဲ့ဝိပဿနာနဲ့မသက်ဆိုင်တဲ့ဒီကောင်းနေလူစားလေအဲ့ဒါဖြစ်လာတော့မှတရားတိုင်နဲ့ဝလုံးမရှိလို့ရှိတုံ့တုံ့ခါလို့ခါတုံ့တုံ့ကောက်လို့ကောက်အဲ့ဒါလေးဖြစ်လာဘာဖြစ်လို့အဲ့ဒါလေးဖြစ်ကုန်တာလဲဆိုတော့တရားအတွင်းနဲ့အဲ့ဒီတုတ်လင်ကောက်ပွင့်ဖြစ်ကုန်တာဘာကြောင့်လဲဆိုရင်ဝိပဿနာရဲ့အခြေခံလေးစနစ်ပိုင်းကိုဘာမှနားမလည်ပဲနဲ့တရားတရားနဲ့အတုတဲ့ပညာအားပါတယ်တဲ့ဒါကြောင့်မြတ်စွာဘုရားကတတ္တဒုတိယပုရိသတ္တဟောတိတဲ့အမြဲတမ်းတရားမြတ်ပညာကိုဉာဏ်ပေးပါ။အဲ့တော့တရားဒါရှိတဲ့ပညာအားနည်းလို့ရှိတယ်။တရားကြောင့်တဏှာကြောင့်နဲ့တဏှာကြောင့်ဆိုတာယုံကြည်ခြင်းအောင်ရည်ရည်ကြည်ပေါ်တာလို့ပြောတာနော်။ဆွတ်ဆွတ်တော့ယုံကြည်တာပညာနဲ့မချင်းချင်းတတ်တော့ဘူး။ဘာပညာပါဟဲ့လို့အလိုက်ဆိုတော့ကလည်းမြတ်ကန်းယုံကြည်လို့ပြောတာပေါ့။အဲ့တော့ဗုဒ္ဓဘာသာကဝိပစ္စပါဒ။ဝိပစ္စပါဒကိုယ်ပိုင်ဉာဏ်ဖြင့်စစ်စစ်လေးမှယုံကြည်ရတဲ့ပါဒ။အရာရာကိုကိုယ်ပိုင်ဉာဏ်တောင်းရမည်။မြတ်စွာဘုရားကျွတ်တော်ကြီးဖြစ်ပါလေ။ဒါကဘုဒ္ဓဘာသာသည်ဝိသ္စဝါဒ။အရာရာအကြောင်းအကျိုးအကောင်းဆိုဟုတ်ပြီမဟုတ်ဒီမှန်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 အကျိုးရှိခြင်းကိုဝေဘာပိုင်းခြားစစ်စစ်ပြီးတော့မှယုံကြည်ရတဲ့ဝါဒသည်ဘုဒ္ဓဘာသာပြေဝါဒ။ဒါကြောင့်မို့ဝေဘာပိုင်းခြားစစ်စစ်တာကပါလဲဆိုရင်ပညာ။ယုံကြည်တာကတရား။ဒါကမြတ်စွာဘုရားကတရားနဲ့ပညာပြုပေး။မှပညာလည်းတက်တာခြုံတာပါလို့ပညာလည်းတက်တာတက်တာ။ဒါပေမဲ့တရားတရားစမဲ့ယုံကြည်ချက်မရှိနိုင်တဲ့ပညာဉာဏ်ကောက်ချစ်တယ်ပညာဉာဏ်ကပါလေကောက်ချစ်ပါဗျာဘယ်လိုဒီကမ္မဗျာရှိတော်ဉာဏ်ကြီးရဲ့တာဏနာပိုင်းမှာကပိလယဉ်ဆိုရှိတယ်အဲ့တော့ဒီလိုဝိပဿနာအထုတဲ့ပုဂ္ဂိုလ်တွေကိုတွေ့တဲ့အခါကျတော့ပြောတာအာမင်းတို့ဘုရားလည်းပြိဋိဘာသာသာပါလို့ပေါ့မင်းတို့လည်းအရိယဓမ္မဖြစ်နိုင်တယ်ပေါ့နော်အဲ့ကြတော့မင်းတို့တရားအထုလို့ခါညောင်းလို့မရှိပါပဲတရားတရားမှမရှိတာကိုဝိပဿနာမှာယုံကြည်ချက်မရှိဘူးစာရတာကတည်းကတတ်တယ်တာကဒီကတော့ကျွန်းကျွန်းကျင်ကျင်တက်တယ်။အာကံနာရီအများကြီးကိုစာချတယ်။အော်လူငယ်ကဘယ်ကြမှာပထမစာဝါစီဒီမှာညမတ်စာဝါစီဒီမှာညဘာဒီမှာတရာမှာဒီစာတင်ပုံနော်။အဲ့လိုလက်ပတ်ပြီးတော့မှာအာစာဝါလေးပို့ချပေးတဲ့အတွက်စာတင်ငါးလေးအမှန်တမ်းမှကျေးဇူးများတာ။ Priority မှာတကယ်ကိုကုန်ဆောင်နိုင်တဲ့ပုဂ္ဂိုလ်ကြီးပါ။တာဂမအနုနဲ့ကျေးဇူးများတဲ့ပုဂ္ဂိုလ်ကြီး။ဒါပေမဲ့အဲ့လိုပညာဆိုတဲ့ဒီဘုရားစာပေပညာရှင်မှာအလုံးနဲ့ကြွကျင်နေမှာတရားတရားအားနည်းလာတဲ့အခါကျတော့တရားအထုတ်လို့ပြေလို့ရှိရပြောတာမင်းတို့တရားအထုတ်လို့ဘာမှဖြစ်လာမှာမဟုတ်တော့အရိယာမဖြစ်နိုင်တော့တော်တော်ကမတည်နိုင်တော့ဘူးဖယားလည်းအဲ့ဒီမှာစာပေရောငါပြတဲ့ဒီကာရမန္တကိုကျဲ့ရောအဲ့ဒီကိစ္စနဲ့ပြီးရှင်းနေတာတော့ပေါ်တယ်အဲဆိုတော့မှယောဂကိစ္စဆိုတော့သူအဲ့လိုကြီးပြောတော့မှလို့တော့သူတို့ပြကြတယ်အဲ့ဒီဘာကတည်တဲ့အခါကျတော့ငဲကြငဲဘောကလူမြောက်တဲ့ဘုရားရှိခိုးတဲ့ဒီဘောရဘာမြတ်စွာဘုရားလက်ထံမှာတော့ရာဇချင်းမှာနာယူဖြစ်တာ။ချွေရောင်တောက်လိုက်တာ။ချွေရောင်တိလာတာ။ဒါနဲ့သူရဲ့အကျုပ်ကပြမြတ်စွာဘုရားမြည်တဲ့သူပြန်ဖြေလိုက်တဲ့အခါမှာပါဇက်ကအုပ်စော်ရင်နာလိုက်တာ။ခါနဲ့သူ့နဲ့ထိုးတော့အောက်တင်နေတာ။ဒါတော့မြတ်စွာဘုရားကအဲ့ဒါသူ့ပမိုင်းကိုအလုံးနဲ့ပြီးအောင်တောင်းလာလဲရအောင်ဆိုတော့နေတဲ့အခါကျတော့သူကသင်္ကန်းဝန်းနဲ့ပညာလေးတက်ပြီးတော့မှစာချကြတဲ့ပဲရှေးရတော့ရဖြစ်နော်ဝိ
ပဿနာအားထုတ်တဲ့ပုဂ္ဂိုလ်ကိုတရားတရားစွတ်ရုံအောင်ကပ်ပြည့်ရပြည့်နဲ့ပြောခဲ့တဲ့အတွက်ကြောင့်လို့အဲ့တော့တရားတရားအာမေတော့ပြောခဲ့တဲ့အတွက်ကြောင့်ခုညာအာဆက်ကပုံစော်နိုင်ရတယ်ဒါကြောင့်လို့ပညာဆိုတော့ဖြစ်ပါတယ်ကောင်းချင်ပါဘူးပညာဆိုတော့ဘာလဲကောင်းချင်ပါဘူးတရားနဲ့ပညာမြဲမြံတွဲထားမယ်ဟုတ်လားမြတ်ကန်းယုံကြည်မှဖြစ်အောင်လည်းပဲယုံကြည်မှုရဲ့နောက်မှာပညာပါရမယ်ကောင်းချင်တဲ့တယ်ရောက်ရရန်ရအောင်လည်းပညာနဲ့ပြန်လည်းတွေ့ရမယ်အဲ့ဒါကိုဘုန်းကြီးတို့ဥပရိပါဏတာပါဠိတော်ဣန္ဒြိယပါဏတော်ဣန္ဒြေဒါမြင့်ပြီးဆိုပြရရှိပါတယ်ဣန္ဒြိယပါဏတော်ဆိုတော့ဟောကြားတော်မူခဲ့ပါတယ်ဘယ်လိုမျိုးဆိုပြကဘယ်နေရာမှာလူတွေသိရှိအောင်ကိုဟောကြားခဲ့တယ်ဒုလူတွေကမသိမဲ့တဲ့အရာရာမှာအဆုံးနေရပါမယ်ယုံကြည်ချက်မှလည်းအဆုံးနေရပါပညာမှာလည်းအဆုံးနေရပါတယ်အဲ့ဒီအဆုံးနေရတာဘာကြောင့်လဲဆိုတာမစ္စည်းမှမသိပါချင်းမရသည်တည်းကာလပါမစ္စည်းမအပြီးကိုမရသည်တည်းကာလပါလို့ကြောင်းကျင်းစင်ကျင်လို့မရမရှိသည်တည်းကာလပါလို့မှာတော့တစ်ဖက်မဟုတ်တစ်ဖက်ကတော့အစွန်ရောက်နေမှာပဲဆိုတာကိုဒီနေရာမှာပြောပါအောင်နော်ဒါကြောင့်လို့တော့ဘုရားမှာကအာလုံးတို့လာပါမှာနိစ္စနဲ့မမှန်ကြတယ်အခုဘုံဘုံဒီမှာကျင်းစပ်နေတဲ့တရားနည်းနဲ့ဒီမှာ၄နိုင်ရစတဲ့ဥဒမှာဘုံကျင်းစပ်နေတယ်နော်တရားနည်းနဲ့တော့ညာ၄ရက်ကလေး၄ရက်ပေါ့နော်အဲ၄ရက်ဆိုတော့ဗာကျင်းစပ်ကြတဲ့နေရာမှာပြန်ပြီးတော့သုံးသပ်ချင်တယ်ဆိုလုတ်တယ်လို့ပြတရားမှာဆိုပြီးဘာလဲဒီကပြောပါမယ်ဆိုရင်ပညာနဲ့ပရမတ်ဒီကထောက်ခွဲပြီးတော့ပါတယ်ပြီးတော့သမထအမြင်နဲ့ဝိပဿနာအမြင်နဲ့သိချထောက်ပြီးတော့ပါတယ်ပြီးတော့ဖြစ်ဆိုတာဘယ်လိုပြည့်ဆိုတာဘယ်လိုဒါကိုလည်းပဲခွင့်ချဖို့ကတော့မှပြောပြဆိုလို့ဥမှတ်ပြီးတော့ပါတယ်ငါပြတဲ့အခါကျတော့ဒီကျင့်စဉ်လေးမျိုးကမှဒုက္ခနိဗ္ဗာန်ဌာနမြင်တာစင်စင်ရဲ့ရဲ့လည်းခြင်းရတယ်အဲတရားတရားမြင်ရဖို့လည်းနေတယ်ဒါတစ်ချက်တော့ပြောလို့ပြောခဲ့ပြီအဲ့ဒါကစင်စင်ရဲ့ရဲ့ခြင်းရတယ်တရားတရားနဲ့ညာဘုရားညာတယ်အဲ့ဒါဘာကြလဲဆိုတော့စင်စင်ရဲ့ရဲ့ခြင်းရတာဒီအတိခံခြင်းဆိုတဲ့အတိုင်းပါတော့တော်တော်လေးကိုသိခံနိုင်ပါလားအဲ့ဝေဒနာရဲ့အတုဏ္ဏပြစ်တယ်ပြစ်တဲ့နေ့အခါကျတော့ဒါကလည်းအကျိုးပြတ်မတအောင်ဒါကလည်းလောင်ကျွမ်းမမတအောင်စတဲ့ခန္ဓာကိုယ်မှာအတုဏ္ဏပြစ်တယ်ဒုက္ခဝေဒနာပေါ့နော်အဲ့ဒီဒုက္ခဝေဒနာကိုသိခံပြီးတော့မှနောက်ဆုံးဒုက္ခဝေဒနာရဲ့ပြောင်းလဲချက်လေးကိုသူမှန်တယ်မြင်လာသုံးသပ်နိုင်တဲ့အစဉ်အဲ့တော့ဝိညာဉ်ရဲ့ပြောင်းလဲပုံကိုသုံးသပ်နိုင်တဲ့အစဉ်ဆိုတာကဘာလဲဆိုတော့ဝိပဿနာစဉ်ရောက်ပါတယ်။ဘယ်အစဉ်လဲ။ဝိပဿနာစဉ်ပါ။အဲ့လိုပြောင်းလဲသုံးသပ်နိုင်တဲ့အစဉ်ဆိုတဲ့ကောင်ကအတိအလင်မှာဉာဏ်ပညာနဲ့ရှင်းလွဲပြီးတော့တိခံတဲ့အနေအထားမျိုးဖြစ်နေတယ်။သမထအနေနဲ့တိခံတာလို့ပြောတယ်။ဝိပဿနာလမ်းကြောင်းပေါ်ကနေတိခံတယ်။ဥပမာစကားလို့ဘာနဲ့ပြောတယ်လဲဆိုရင်ရေထဲမှာပြလေရေထဲမှာညောညနေလေတက်လက်တည်းများကခုခတ်တာပါဗျာခုခတ်ရင်လည်းမှာဒီအောက်ကကျမ်းကြီးဆိုတဲ့တောင်ငန်းကလည်းဆက်ရောက်နေတယ်ဘာလဲချစ်ကုန်လည်းပန်းကလည်းချားနေတယ်ချားနေတဲ့အခါကျတော့အဲ့ဆက်ပြီးတော့မှကူးပြန်နေသူဒီမကူးလည်းမကူးနိုင်မကူးပြန်လို့ရပ်ပြန်ရင်လည်းမြင်သွားတော့မှာဟုတ်လားကူးမှန်ဆိုပြန်တယ်ခွန်အားကတော့လေဆော့ရုပ်နေပြီအဲ့ဒီအနေနဲ့လက်ကက်နဲ့အဲ့လိုခတ်ချစ်ချက်ကြီးဖြစ်နေတဲ့အချိန်မှာခွေးတည်တော်တောင်ကဝိဒေကောင်ကိုကြည့်ပါမယ်။မြောင်းပါပဲ။မြောင်းလာတာအဲ့ဒီအချိန်မှာသူ့ရဲ့မိခွေရအားကိုရဆိုလို့ဒီခွေတဲ့ကောင်ကိုပဲရှိပါတော့။သူ့ရဲ့မိခွေရအားကိုဆိုတော့အဲ့ဒီခွေတဲ့ကောင်ကိုသူသွားလို့မှမိရအားဖြင့်ကြိုင်နေမှတာလေ။မိရအားဖြင့်ကြိုင်နေမှတာလေ။သူမပြက်လာတယ်ဆိုရင်ဒုက္ခနာကပေါ်လာမယ်။သူမိရလေးရတာကအာကျန်တဲ့ထိနိုင်ပေါ့။ဒီလိုမှမဟုတ်သူကောင်းတယ်။မြင်သွားတာပါ။အဲ့ဒီချိန်မှာခွေးတောင်ဘုကလည်းလောက်တည်စီစီထွက်နာလိုက်တာပုတ်ပွားနေတာဆိုတော့ပြေးချင်တယ်သူ့သွားကင်နေတယ်ပဲဒီပုတ်ပွားနေတဲ့အနံ့ကြီးကတော့ရပါတယ်သူ့သွားပြီးတော့မှသူ့ဦးကြီးအားဖြင့်မကင်နေတယ်ဘယ်ပါမလဲဟုတ်ပါဘူးဟုတ်လားအဲ့ကျတော့မြုပ်ရင်တော့တင်ပါပဲတင်မှာကမလွန်လာတဲ့ပုံပုံဒီအနံ့တော့တိခံနိုင်မှာပေါ့ဆိုတော့ဒီမှာတော့အဲ့အကောင်မှာတော့မြာအဲ့ဒီပါတော့အခုရှင်းလားဘာပေါ်လဲလားဒီတိုင်းပဲရုပ်တော့ဝင်တရားအထုတ်နေတဲ့အချိန်မှာခန္ဓာကိုယ်ကဖြစ်လာတဲ့ဝေဒနာဒုက္ခဝေဒနာပေါ့ဗျာအဓိကအဲ့လိုနော်ဒါခန္ဓာကိုယ်မှာနာရတဲ့ခြင်းနဲ့ကိုက်တဲ့ခဲတဲ့အောင်းနဲ့အာတောက်နဲ့တိတ်နဲ့ပူလေလေးနဲ့လုံနေခြင်းနဲ့စသည်အားဖြင့်ဒီသဘောတရားတွေကခန္ဓာကိုယ်မှာဝေဒနာတွေကနိုင်လဲဟိုတဏှိဝေဒနာပေါ့ဗျာတဏှိလေးကနာရလေးတွေစတိုက်နာခန္ဓာအောင်းရင်လည်းစတိုက်အောင်ကိုယ်ရင်လည်းစက်လိုက်ကိုကျင်းလည်းစက်လိုက်ခြင်းအဲ့ဒါကိုဘာခေါ်လဲတန်တဲ့
ဝါနဲ့ပါတယ်တာယတိဝါဗျာဘယ်ပါလဲတာယတိဝါဗျာဒီလိုအဲ့ဒီနာမည်တိုင်းကလည်းတခြားကဒုက္ခဝေဒနာဒုက္ခဝေဒနာပါဗျာဒုက္ခဝေဒနာနဲ့တွေ့ရင်ဒုက္ခဝေဒနာရုပ်နဲ့တွေ့ရင်ဟောက်ပါဗျာစိတ်နဲ့တွေ့ရင်နာစိတ်ဓမ္မနိဗ္ဗာန်နဲ့တွေ့ရင်တော့နေစေတယ်ဗျာအဲ့ဒီဒီကုလေဘယ်နော်ဒီဒီကုလေဘယ်တို့ကဒီသုံးရက်ချတဲ့အပေါ်မှာပဲမြင်တယ်ဇယက်ဇယက်နဲ့ကမ္မနာအားလို့ပြောတယ်ပြီးတော့ခန္ဓာ၅ပါးဒီတဘာဝိဖြစ်ပြီးတဘာဝိဖြစ်တဲ့ဧကုပါဒဧကတိတော့ဧကတိတဲ့ဧကဝတ္ထုကဆိုတော့မှာဒီဒီခန္ဓာကိုရတဘာဝိဖြစ်ပြီးတဘာဝိပြတ်ပါတယ်လို့ဘုရားရှင်ကိုရောမြင်ကြတယ်တည်တည်ကြကြဟောတာလည်းပြောတာလို့အာယုတ်လို့ပြောလို့ရှိတာယုတ်တာလို့ဖြစ်သွားတယ်ဝေဒနာလို့ပြောရင်ဝေဒနာစကားဒီဒီများလေးမှာနာရယ်နာရတဲ့ယုတ်နဲ့တွေ့ရင်ဟောက်ပြန်တယ်။အာယံဘက်နာကဝေဒနာဘက်နာကတွေ့ရင်ဒုက္ခဝေဒနာစိတ္တဘက်နာကပြောလို့ဆိုရင်နာစေဓမ္မဘက်နာကပြောလို့ဆိုရင်နေစေဒါခန္ဓာရဲ့ဓမ္မဝေဒနာကဒုက္ခသစ္စာလေးပဲဓမ္မဘက်နာကရဲ့ဘာသာအလုံးတော့ဟဲ့လားဒီနေရာမှာဘောကကိုယ်စိတ်ကဘယ်လိုပဲကိုယ်ကခန္ဓာကတော့တဘာဝကြီးဖြစ်တဘာဝကြီးဖြစ်အဘဒအချင်းအားဖြင့်နားလည်တာဟုတ်ပြီနော်အဲ့ဒါအဲ့တော့နာမည်နဲ့ဒုက္ခဝေဒနာလေးကဘာနဲ့လဲဆိုပြိတိကောင်ဘုရင်ဘာနဲ့လဲပြိတိကောင်ဘုရင်ပြိတိကောင်ဘုရင်ဘုရင်နာမည်နဲ့ဒုက္ခဝေဒနာကပြိတိကောင်ဘုရင်ဘုရင်အဲ့ဒီပြိတိကောင်ဘုရင်ကိုတိခံပြီးတော့မှမိတွေ့ကြထားရတာကတိခံပြီးတော့မှစောင့်စောင့်ကြည့်တယ်တိခံပြီးစောင့်ကြည့်တာကတည်တော့မဲ့အာပြေလည်းညောလာတဲ့ပုဂ္ဂိုလ်တည်တော့မဲ့ရက်နေတယ်ဘာလို့လဲညောလာတာအဲ့တော့ဒီခုမဲ့ဆိုတော့ခွာတာတင်ရှိတော့မရှိတဲ့ကံကမြုပ်ပြီးတရားမဲ့သူကတော့အဲ့ပုံနဲ့ကဘာဖြစ်တယ်လဲဆိုတော့မှခွေးတည်တော်ကိုဒီမှာလောက်ရတယ်ခန္ဓာပါဗျာလွတ်လိုက်ရတယ်တော့မြုပ်တော့ပါခွေးတည်တော်မှာတော့ဟုတ်လားဒီတိုင်းနဲ့မခံတာမှန်ပါပြီတရားခန္ဓာရင်တန်တာကျော်မျောလိမ့်ပါဟုတ်ပြီနော်အဲ့တော့တိခံတယ်ဆိုတဲ့နေရာမှာကတော့ပေရှုတဲ့စီကိုရောက်သွားစေတယ်ပေရဆိုလို့ရှိရင်မှာဖြစ်လာတယ်တုံးလာမယ်ခါလာမယ်မိုးလာမယ်ချီလာမယ်တွန့်လာမယ်ကောက်လာမယ်ကွေးလာမယ်ချောင်းတော့မဖြစ်ပါဘူးအကျိုးရင်းကတော့ပြချလာလို့ဆိုပါမယ်အဲ့ဒီအချက်တော့ပြောတော့မလုပ်လိုက်ကြပါနဲ့လေးလေးစားစားပဲမတမ်းမှာလေဘာဖြစ်လို့ဒါမလုပ်လာအပ်တဲ့ဝိပဿနာနဲ့ဆန့်ကျင်ပဲအမှုရလေးဖြစ်သွားပါပြီဝိပဿနာဆက်စပ်မှာမျက်စောပြတာကတိပဋ္ဌာနာဘာဝနာဘာဝိတာဘာဝိတ္တာတောကပရိဒီမနတမတိမယဒုက္ခဒေါမနတမမခင်ရတာဒီမှာရနိဗ္ဗာန်နတ္တသစ္စာရယတိတ္တသတ္တာတော့တတိပဋ္ဌာနလို့ဒါဘုရားရှင်ကိုယ်တော်မြတ်ကြီးကအသေးချာကိုဒါဟောကြားတော်မူခဲ့။အဲကြောင့်မို့လို့အာလုံးမိပါနေလို့မှမဆိုတော့လို့ဘုရားကဒီလိုမှတိခန့်ခြင်းနဲ့ပေးခြင်းကိုဒီနေရာမှာပုံပေါ်ပြပြနားလည်ပါစေ။ကိုကိုယ်တိုင်လည်းပဲအဲ့ဒီလိုတိခန့်ခြင်းနဲ့ပေးခြင်းကိုမပေါ်ပြရနဲ့ပေးတဲ့အစစ်လည်းကိုရောက်ပါပြီဆိုရင်ငါဒါဝိပဿနာရဲ့ဉာဏ်ဉာဏ်ကြောင့်ဖြစ်သွားပြီ။ဒါဝိပဿနာနဲ့ဘာမှမသက်ဆိုင်တော့ပါလားဆိုတော့ဒီနေရာမှာနာပါချာချာနဲ့သဘောပေါက်နားလည်ပါစေချင်ပါလေ။အလုံးပါလား။ဟုတ်ပါပါဗျာ။တိပဋ္ဌာန်ဘာဝနာဘာဝိတ္တဘာဝဘာဝိတ္တပုတိကတာချိန်မှန်များစွာဖြစ်ပျက်စုပါများလို့ခန္ဓာညောင်းသွားပြီဆိုရင်အာခန္ဓာဆိုလဲသဘောကအာဒုက္ခဒေါမနအတ္ထမယကိုစင်းရဲ့စစ်စင်းရဲ့ခြင်းပါလေ။ဘုရားမှာတောကပရိဒီမနတောကဆိုရင်ပြိတ္တဝါငိုချွေးတာအဲဒါဝိပဿနာစစ်စစ်မှာတောကဆိုရင်ငါလို့ငိုချွေးတာကိုစင်းရဲ့ချင်းလို့စစ်စင်းရဲ့ချင်းလို့တွန့်လာနေတာလို့ကောက်တက်ပြီးတာလို့ဘာမှမရှိပါဘူးတကယ်ဝိပဿနာခန္ဓာဉာဏ်ပေါင်းလို့ဆိုရင်နဲ့အိတ်တွေလည်းထွက်လာပါလေတဲ့ကာယကပ္ပတိစိတ်ကပ္ပတိကာယလောကစိတ်ကလောကကာယမနုဒါစိတ်ကမနုဒါကာယကာမနဲ့စိတ်ကမနုဒါတဲ့လာပါလိမ့်မယ်ဟုတ်ညစွာလည်းအကုန်လုံးပြည့်တာတကယ်ကိုဝိပဿနာဆက်စပ်တယ်ရပါလို့ဆိုရင်အကာယပတ္တိစိတ္တပါဒာခန္ဓာပါဒဉ္စိစိတ်ကလည်းဉာဏ်နဲ့ပျက်နဲ့နာလို့ဘုံဘုံတော့ပုတ်ဆက်ဆက်ဆက်စတဲ့အချိန်ဒါမျိုးသိရှိတော့လို့ပေါ့နော်စိတ္တကဉာဏ်နဲ့တဏှာနဲ့တဏှာနဲ့ထက်တယ်နဲ့အတိဉာဏ်ကြီးရင့်ကျက်လာတယ်နှစ်နာရီတိုင်းနဲ့တဏှာနဲ့ထက်တယ်နဲ့ဖြစ်ပြတဲ့ရောက်ရှောက်ရောက်ရှောက်ရောက်ဉာဏ်ပြီးတော့ဆုံးဖြတ်ချက်ချနိုင်နေတယ်ဒါကတကယ်ကိုအရေးချင်းပြည့်နေတယ်အရေးချင်းပါဝင်တော့အရေးအတွက်ဘာကြောင့်အရေးအတွက်ဆိုတာမနှမ်းဘူးနှမ်းဆိုတာသူအရေးချင်းအမှန်ပဲစီထွက်တတ်တဲ့
ဲ့ဒါပေမဲ့အရေးအချင်းအရေးအပတ်ဆိုတဲ့တစီနေတဲ့ကစီမဖြစ်ဘူး။သူ့မှာစီဖက်နိုင်တဲ့တတိတော်ရှိတယ်။ဒါပေမဲ့တစီနေတဲ့ကစီဖက်နိုင်။ရှင်းလား။အဲဒါကြောင့်မို့တရားထုတ်တဲ့အခါမှာလည်းအတိဉာဏ်ဆိုတာကတော့အရိယာထုတ်ရတဲ့တကယ်အရေးအချင်းပါပဲ။သို့တော့အဲအရိယာထုတ်တဲ့ခန္ဓာဉာဏ်ရောက်တဲ့လူအကျိတ်ကြီးအပ္ပမန္တတက်ဆွဲလွတ်လောက်လို့ရတဲ့ပွားများအထုတ်ခြင်းဆိုတဲ့အရေးအတွက်ဒါလည်းသူကပါပါမယ်ဘာမလို့အရေးအတွက်ကြိုးစားပေးတာမဟုတ်နဲ့အရေးအချင်းနဲ့ပြည့်စုံတော့အရေးအတွက်တမန်ပါလေဟုတ်လားနော်အရေးအချင်းနဲ့ပြည့်စုံတော့ပါလေအရေးအတွက်ဘာသာအရေးအချင်းနဲ့ပြည့်စုံတဲ့အရေးအတွက်ဖြစ်နေဖြစ်အောင်သူတော်ကောင်းတို့ကအထုတိဒါလို့လောလောတက်ကမှာဒါတိတိလုံးလောလောတက်ဖို့လိုတယ်ဒါကြောင့်နာနေတဲ့အနာနေတဲ့သဘောလေးကိုအားလေးဆောင်ကြည့်လို့တိခဏကခုနကပြောတဲ့တုံ့လေးကောက်ပေးတဲ့ဆိုရင်ပေးရှိတဲ့အစီအစဉ်ကပါမယ်ဟုတ်ပြီနော်ဒါတုံ့လေးကောက်ပေးတဲ့ဆိုရင်ပဲဆင်းနေပေးရှိတဲ့အစီအစဉ်ကပါမယ်ဒါတုံ့လေးကောက်ပေးတာဘာလဲကွာအသာလေးဆောင်ကြည့်ရင်ကနေတော့မှနာလေးကိုတိခဏတော့နောက်ကျတော့မှတမန်လေးနဲ့ပညာလေးရလာတဲ့အခါကျတော့မှပြောင်းလဲနေတဲ့သဘောလေးကိုကျွန်တော်အော်အဲ့မတူပါလားပေါင်းပြောင်းလဲနေတာပေါင်းမတူပါလားပြောင်းလဲနေတာတိခဏကြည့်ကြည့်တာကခွေးပိတ်ကောင်ကိုကာယနာနဲ့ဟုတ်နော်။အော်မတူပါလား။အပြောင်းလဲတယ်လား။ဟောမတူပါလား။ဟောပြောင်းလဲတော့မစ္စတယ်တော့။မစ္စတယ်တော့။ဒါမစ္စတယ်တော့ညနေမှာဆုံးဖြတ်ချက်ချနေတာကကုခတ်တယ်။ဟုတ်ပါပါလား။ဟုတ်ပါပါ။အဲ့တော့ဘာလဲ။နာနာလေးကိုစောင့်ကြည့်နေတဲ့ဘောလေးကခွေးတောင်ပေါ်ကိုကိုင်ထားတယ်။ဘာလဲ။မစ္စတယ်ညောတာမစ္စတယ်လားပဲ။ခန္ဓာရှိလို့မစ္စတယ်ခံရတာပဲလို့ဆုံးဖြတ်ချက်ချနေတာကကုခတ်တယ်။ဟုတ်ပါပါ။ဟုတ်ပါပါ။အဲ့ဒီချစ်နေတော့နာနာကိုတိခံချစ်နေတယ်ကဆင်းတော့ဆင်းရလားဆင်းရလားဆင်းရပါဘူးချစ်လို့လည်းဆင်းဆင်းရဲရဲချင်ရတယ်ဒါပေမဲ့ကုခတ်နေတဲ့ဉာဏ်ပညာလေးပါနေတဲ့အတွက်ကြောင့်လို့တွန့်လေကောက်ကွေးတဲ့အဆင့်ကိုရောက်တာတော့ပဲနဲ့တကယ်ကိုဉာဏ်ပညာနဲ့ရှင်ပြီးတွားနေတဲ့အတွက်ကြောင့်လို့တရားတရားနဲ့ရောက်ကြတော့ဉာဏ်နဲ့ဒါကြောင့်လို့ဣရိယာပုချာတိထိုင်တိုင်းနဲ့ဘာလို့မှဝေဘန္တာလို့ဥက္ကတာလို့တိုက်ထွက်တာလို့မပြောတဲ့မလုပ်တဲ့ဟုတ်လားနော်ဆိုလိုချင်တာကိုပြလို့ပြောတာကဒါဒီဣရိယာပုရှိရှိခိုင်နေတို့လိုတိုင်တာကိုအဓိကပြောချင်တာအဓိကပြောချင်တာကခန္ဓာပေါ်ပါရဖို့ညာညာပေါ်ပါဗျာဒီစစ်တဲ့ပမန်ကံကံနဲ့ပါဖို့ဟုတ်လားနော်နောက်ပြီးတော့တို့တို့မျက်သိခံရမှာကဒီဝိပဿနာခန္ဓာရောက်တဲ့အလို့ဆိုတာကတကယ်ကိုတောမနတ္တဟာကိုညာနာတံလည်းရုပ်အတ္တခါရိကစေတခုတာတဲ့တတ္တခါရိကတိုက်တုံးမှုကြောင့်ဖြစ်တာအတ္တခါရိကတိုက်တုံးမှုကမှမိမိရဲ့ဒရာစန္ဒနဲ့ပွားများအထုတ်တယ်အထုတ်ရင်အထုတ်ရတယ်လို့အင်္ဂလိပ်ထိုက်လာတဲ့အတွက်ကြောင့်မလို့ဖြစ်ပျက်တဲ့အမြင်စိတ်ကိုအင်္ဂလိပ်ထိုက်လာတော့တဏှာရီကနေတော့တဏှာရီခွဲတဏှာရီခွဲနေတဏှာရီနှစ်နာရီနဲ့သုံးနာရီသုံးနာရီနဲ့လည်းစတယ်လို့အဲဒီလိုမိမိရဲ့အင်္ဂလိပ်နဲ့ဒရာနဲ့ပညာနဲ့အင်္ဂလိပ်ထိုက်ပြီးတော့မှတက်သွားတာလို့ခြားတော့အဲ့ဒါကအဲ့အရိယာကြီးရောက်တဲ့လမ်းစဉ်ဆိုတာအဲ့ဒီလမ်းစဉ်ကိုပြောတာဟုတ်လားဆရာကနေအဲ့အားလုံးမိုက်၃နိုင်စကိုက်ကြရမယ်၅နိုင်စကိုက်ကြလို့တတ်မှတ်ချက်နဲ့ထိုင်ခိုက်တာကိုကြားတော့ဗျာဖရာရှင်ဘုရားမြတ်ကြီးရဲ့ချမှတ်ပြရတဲ့လမ်းကြောင်းလမ်းပါပဲမပါဘူးဒါလည်းရှိတယ်မရှိဘူးဟုတ်လားနော်အဲ့ဒါကဘုရားပြောလို့ဖြစ်တယ်ဣရိယာကိုတို့လို့ခိုင်တာရှိရှိခိုင်တာကိုအပြည့်ပြောနေတာမဟုတ်ဘူးအဓိကအရေးကြီးတာကဉာဏ်ပါပါနဲ့လို့တော့ပို့ပါပါပါနဲ့လေဉာဏ်ပါပါနဲ့လောလောတဲ့နေရာမှာဉာဏ်ပါဖို့အရေးကြီးတယ်လောလောတဲ့နေရာဟုတ်လားနော်လောလောတဲ့နေရာမှာအထူးသတိထားမယ်အချက်လက်တွေပေါ့ဒါကြောင့်မလို့ဉာဏ်ပါပါနဲ့လောလောတဲ့ပါစေအမြဲတမ်းအတိအလင်းမှာဉာဏ်ပညာကိုရှိပါပြည့်လောလောတဲ့ပါစေဒါကြောင့်ဒုက္ခပိဋ္ဌာခိမ့်ပါပညာစစ်စစ်ရဲ့တော့ကျင့်ရမယ်ဉာဏ်ပညာဆက်စပ်တရားပညာအတိပညာရပြီးတဲ့ပုံကဇွဲရှိဟုတ်လားမှန်ပါဗျာအဲ့ဒီစัจ ཅ ိမကမှာပြတာဆိုတော့ဒုက္ခပိဋ္ဌာဒါန္တပညာတတိယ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 ခြေဆိုဟုတ်လားဒုက္ခပိဋ္ဌာဌာနပညာဒုက္ခပိဋ္ဌာဆိုတာကဆိုတာခြေလုံးကတော့ချမ်းချမ်းသာသာခြေလုံးကလည်းခြေလုံးကချမ်းချမ်းသာသာခြေခြေလုံးကချမ်းချမ်းသာသာခြေရဒီခန္ဓာကိုယ်ကြီးကိုကခလုံးမထိပါလို့စုမနိပါစေနဲ့ဒီခန္ဓာကိုယ်ကနာမထုံးမှချမ်းမှကိုက်မှချမ်းမှတဲ့ချောနာမည်ကိုပြည့်တယ်ဆိုရင်ဒါအောင်လို့ပြည့်တယ်ဆိုရင်ဒါမျိုးမြတ်စွာဘုရားကဒါမျိုးမှာ
ျင်းရှင်မဟုတ်ဆိုတော့ပြန်ရတယ်ပြောတယ်တခါကျေဟုတ်လားမလို့နေတယ်ခင်ဗျားတို့ဖြစ်ပျက်ဣရိယာပုကခုံးနေတယ်နော်ဖြစ်ပျက်ကဘာလဲလဲဣရိယာပုကခုံးနေတယ်ဖြစ်ပျက်ကဘာလဲလဲဣရိယာပုကခုံးနေတယ်ဖြစ်ပျက်ဣရိယာပုကခုံးနေဆိုတာကခဏခဏကြီးရွှေ့ပြောင်းနေတာကိုပြောတာရာရင်ပုတ်ပလိုက်တာအဲကျင်းရင်ပုတ်ပလိုက်တာညောင်းရင်ရွှေ့ပလိုက်တာအောက်ရင်ပြင်ပလိုက်တာစတယ်နော်ခဏခဏဂရိဂရိဘာတိညာပါပဲနဲ့ရွှေ့ပြောင်းလိုက်တာမျိုးကိုပြောတာအဲ့တော့အိန္ဒိယကခဏခဏပြောင်းလို့ခန္ဓာရဲ့ပြောင်းလဲနေတဲ့ပင်ကိုယ်သဘောနှိစက်ချက်ကိုအမှန်တိုင်းမြင်မလားမမြင်ပါဘူးဗျာဒါကြောင့်တမန်ကြီးကောင်းကောင်းနဲ့စောင့်ကြည့်မှမြင်နိုင်မှာမဟုတ်ဘူးယထာဘုဒ္ဓဉာဏ်ရဲ့အတ္တပရိယေတိတော့ဘာတနည်းပြောလို့ရှိရင်တမန်တော့ယထာဘုဒ္ဓဉာဏ်ကတည်တမန်ကြီးတည်နေတဲ့ယောဂီမှာယထာဘုဒ္ဓခန္ဓာကဖောက်ပြန်ပြောင်းလဲပစ္စည်းနှိစက်ချက်ကိုပဇာနာတိအောက်တိုင်းမှာတော့သိရမှာဒါကြောင့်ဒီနေရာမှာရုပ်တွေအာလောကကုနာမှာရှိတဲ့မစ္စိမပရိပဒရှိနေ။ဘာရှိနေလဲ။မစ္စိမပရိပဒရှိနေပါ။မစ္စိမပရိပဒကအလဲအမြတ်။ဘာလဲလဲ။အလဲအမြတ်။အဲ့တော့ဘုရားရှိခိုးတော်မြတ်ဒီမှာပါဠိတော်မှာလည်းပြောတယ်အာလောကကုနာမှာလည်းရှိတာပဲ။ဝိမေပိတဝိအန္နာပပစီတေနန္နာဒေဝိတမ။ဟောတကယ်ကိုဖြစ်ဖြစ်အစုံတဲ့နိဗ္ဗာန်ကိုမြင်ဖို့ဆိုရင်နဲ့အစွန်းနမကိုအရသုနမဆိုတာလည်းဆိုနမတ္တကကာမေတုကာမဒုက္ခဏိကာလူယောကောကာမေတုကာမဒုက္ခဏိကာလူယောကောအာယနာဘာအဘောခံစားရတဲ့စိတ်ကလည်းခေါ်နော်နောက်ကအလုံးလုံးနေတဲ့အချိန်မှာမိမိရဲ့ခန္ဓာကိုရေးသားဖို့ချောင်လိုက်တာတိတ်တတခြင်းမှမလာရင်မနာနဲ့ရွှေ့လိုက်တာပဲမကျင်နဲ့ပုတ်လိုက်တာပဲနည်းနည်းကလေးမှတိကယုံနဲ့ပြတ်တယ်လို့လည်းရွှေ့တယ်။အဲ့တော့ဘယ်လိုရွှေ့တာလဲ။မင်းရဲ့အခါကျတော့သူကချမ်းမြမ်းတာတာနေချင်တယ်။တက်တက်တာတာလေးနဲ့လုပ်ချင်တယ်။ဘယ်လိုကိုဟုတ်လား။ဒါအမှန်တော့နိဗ္ဗာန်ဆိုတာစံနေတယ်။နိဗ္ဗာန်ပါလေ။စံနေတာ။နိဗ္ဗာန်လည်းစံနေ။နိဗ္ဗာန်ပါလေ။စံနေပါ။ဩဘုကမဒီတုံးတဲ့ပုံနဲ့တူတော့အပေလေးမို့ဆိုတာကစုံနေတယ်။ပလာရေဒါကြောင့်အပယ်လေးကတော့စုံလန်းမှတ်အပယ်လေးကပါလေစုံလန်းဟောပုဒ္ဓိနဲ့နိဗ္ဗာန်ကတော့စံလန်းဒါကစံလန်းအစက်ကဥပဒနာပဲမဉ္ဇဉ်ပုညနိဗ္ဗာန်ဒီစံလန်းအစက်ဟုတ်လားအပယ်လေးကနဲ့ခန္ဓာရတဲ့ပုံတွေကစုံလန်းဟုတ်လားစုံလန်းဆိုတာဩနာတိတန္တရာရေရင်ကျော်မှာမျောတော့နောက်ဆုံးဩခါဆိုတော့ဝဲနဲ့တူတော့မှာစွဲအစုတ်ခံအပယ်လေးကိုမှလွတ်သွားတယ်။အဲ့ဒါကပါလို့စံတာစုံတာပေါ့။စုံရေးဆိုတာကတော့သူကတော့ရေညှောလိုက်ချတာတော့ကုစရာလည်းမပိတ်ခတ်တာတာလေးညှောပါတော့ဝဲနဲ့ပြန်ပြေဖို့တာလား။ဟုတ်လား။စံရည်ကတော့အဲ့လိုမဟုတ်ဘူးလေ။ကုကခါတယ်၊ရုံလားခံရတယ်၊ပင်တော့ပင်မှန်းမယ်။ဟုတ်လားနော်။ဒါကြောင့်မြတ်ညာပုညနိဗ္ဗာန်ကြီးစံရည်နဲ့တူတယ်။ဟုတ်လား။ဘာမင်းတို့ဒီခန္ဓာကိုယ်ကိုငါတို့ဒီကိုယ်ကိုမှကြောက်တယ်ခင်လို့
ခင်နာကဘူးလေလောဘခင်နာဘူးလေလောဘပါဘုရားအဲ့ဒီခင်နဲ့လောဘတွေနဲ့တက်တာတဲ့လမ်းစဉ်ကိုလိုက်တယ်ဘုရားတက်တာတဲ့လမ်းစဉ်ကကာမဒုက္ခတိကာလံပါလားလေကာမဒုက္ခတိကာလံအဲ့ဒီနာကိုတက်တက်တာတာဒီနဲ့လိုက်ပြီးတော့တော်တော်လေးတက်တာခြင်းနာကကျွန်နာတက်တာခြင်းနာကကျွန်နာခင်နာကလောဘဘုရားကာမဒုက္ခတိကာလံလောဘသူရဲ့ဇယကတော့တတတာတေတိဇယဘာတိဇယတတတာတေတိဇယပါဘာတိဇယလဲတတတာတေတိဇယပါဘာမနာနဲ့စိတ်ပြောင်းခဏခဏမပြေမစားပက်တာဟုတ်လားဒီရေကငါကုန်းမော့တယ်လို့ဖတ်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 လာလို့ညာအတရားထိုင်နေတဲ့ခဏခဏရှေ့ပြောင်းတာဘာတိညာမှမမှန်နဲ့ဒီလိုပဲဒီလိုနဲ့ရှေ့ပြောင်းလိုက်တာဒါကြောင့်မို့လို့တရားကပေရှုတယ်ခဏခဏပြောင်းနေတာမဟုတ်ဘူးဗျာအဲ့ဒါမြဲတဲ့ဖြစ်တာဟုတ်လားရေအစွန်မရောက်ဘူးခဏခဏပြောင်းနေတာလေအစွန်တော့ပဲကာမဥက္ခဏိကစွန်လောဘစွန်နဲ့တတရတိတိအဘောဘုနောဟာမကနောက်တစ်ခုကြတော့ပေရှုပေရှုကအယုံကြည်အရင်ကကတွေးသေးกว่าဆိုတော့မှပေးလိုက်အဲ့ဒါပေးလိုက်တဲ့အခါမှလို့သူကတော့ပေရှုတဲ့အဲ့ဒီအဋ္ဌတိကမထာဘူးလောကမိမိကိုယ်ကိုမိမိပြန်မစင်းအောင်ခြင်းနဲ့ပြီးတော့အဲ့ဒီကျင့်တဲ့ပုဂ္ဂိုလ်ဇယတိဒေါသဇယ။ဘာဇယ။ဒေါသဇယ။ဒေါသဇယကလူတွေကကျမ်းတာကိုပုံပြတယ်။ကျမ်းတော့သူ့ရဲ့ရှုခကလည်းကျမ်းတယ်ပြော။အားတော့ဝုံမဝုံတန်းဝုံတန်းကျမ်းတာလို့အဲ့လိုချူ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 ဝုံတန်းကျမ်းအဲ့လိုဖြစ်တယ်။ဇယကဘာဖြစ်နေလဲ။ဒေါသဇယ။ဘာဇယ။ဒေါသဇယ။အတ္တကိလမထာမျိုးကပုဂ္ဂိုလ်ပြန်မစင်းရအောင်ထားရတဲ့အချိန်ပေါ့နော်။ဒုက္ခနဲ့အောင်ကျင့်တဲ့အချိန်၊မောဟီနဲ့အောင်ကျင့်တဲ့အချိန်၊တုံ့လင်ကောက်ကွေးနဲ့အောင်ကျင့်တဲ့အချိန်အော်ဟိဒီလိုအပြင်ချက်ကိုကျင့်တယ်အဲ့ဒါကအဋ္ဌကိလမထာမယောကကျင့်စဉ်နံပြီးတဲ့အခါကျတော့ကသူရဲ့ဇယကဘောနာဇယဒိဋ္ဌိဆိုရင်ဩစေနာဒိဋ္ဌိပေါ့အဲ့ဒီဩစေနာဒိဋ္ဌိပါဗျာအဲ့တော့တွေ့လေကောက်ကွေးမှာမုံမုံကြီးကြီးတဲ့အထုပ်ဟုတ်ပါလားဒီဘက်ကတော့ခဏခဏဆွေးပြောင်းနေတာတော့ဒါကြောင့်ခဏခဏဆွေးပြောင်းနေကာမဒုက္ခတိကာလငိုရိုးပြောင်းဒုက္ခပြောင်းအထုပ်ရဲ့အထာကလည်းခန္ဓာငါရှိကြောင်းနာကလောဘဆရာပေတိကတ္တပြုရှိနာကလောဘဆရာပုဂ္ဂလာဤအတိမကရှိကံကတတနာတိအယုတိတိတိကလနာဩစေတနာတိစေတာဟဲ့တိတိဟရိသံနမဘယ်ဘက်မှာပဲနေနေနေဘောရပါတိအရိယမင်းလည်းတော့အမတ်အမြဲတမ်းတာခရရှိနာပေါ်ပြီးတာဟုတ်လားဝိမေမေကောဧကန္တပပ္ပစိတေတံအေဝိတ္တံကတမေဘေယောဇာယံကာမေတုကမဒုက္ခနိတံယောကောခိနောကာမောပောတုဇနိကောအနာရိယောခိနောကာမောပောတုဇနိကောဤနာမေမြံကာမကဒါကနာတုမချေပောတုဇနိကောအယူရနိဒါမျိုးရပါယောဇာယံအခတိလမတံယောကောပုဂ္ဂိုလ်ပြမစင်းအောင်ကျင်နာယောဇာယံအတ္တကိလမတံယောကောဒုက္ခောစိရတာလည်းရတယ်အနာရိယောဒါအရိယဖြစ်နေတဲ့ခြင်းဘုတ်တော့ဘူးဓမ္မပြုစင်နိုင်တော့ဘူးခြင်းတယ်အရိယဖြစ်နေတော့ဒုက္ခောအနာရိယောအနတ္တလည်းဒါဘာမှကြုံမရဘူးနာရာလည်းရှိတယ်ခါးကြောင်းလည်းရှိတယ်ဒါတို့ကတော့တတိယရှင်ဘုဟုဆိုတော့ပြည့်ရတယ်မင်းတို့အဋ္ဌဉာဏ်မှာပါနဲ့ဒိဋ္ဌိလည်းမပြည့်ပညာကမှန်တာမှလည်းဖြစ်ပြက်လည်းမသိအရှုခံခြင်းနဲ့နားမလည်ပါနဲ့မင်းတို့တမဂျောတက်အောင်ထိုင်ထိုင်နေထိုင်နာမယ်ဆိုရင်ဘာမှချက်မရဘူး။အစရောပြည့်ရတယ်။တရားဓမ္မကြီးမှားမှာဆိုလို့ပြင်ပြီးတော့မရှာပါဘူး။ဟုတ်ပါရဲ့လား။အားလုံးတော့ပါရဲ့လား။ဒေတာကြောင့်အဲ့တော့တို့ကမစ္စိမပရိပလာပါမယ်ဆိုတယ်။ဒါနဲ့ဆိုတာကမစ္စိမပရိပလာပါ။ဒါမစ္စိမပရိပလာပါမယ်ဆိုတော့ဘယ်လိုသွားလဲပြာ။ဆိုတော့ကတော့ကလေးဒီယောဂီတို့ဘုံမနည်းရပြောခဲ့တယ်လေ။ဒီထူးသောယောဂီစင်နော်။ဘုရားယောဂီရှိစလာဖြစ်ပြတဲ့ဆိုမူလကံဈာလကံမူလကံဈာလကံလည်းကိုရှုတယ်ရှုရင်းကနေပြီးတော့မှမပြေတော့တော့မူလကံဝင်ရင်းရှိတော့လားထွက်ရင်းရှိတော့လားအနာကြတော့တမာလေးနဲ့ညီနေအကောင်းလာတဲ့အခါကျတော့မူလကံရှုရင်းကဈာလကံကဘုရားကဘုရားကတော့ရှိတော့လားရှုပြီးတော့မှတခါနောက်ထပ်ဈာလကံမှပေါ်လာရင်မူလကံကတက်ရှုမူလကံရှုရင်းကဈာလကံတနည်းကပေါ်တယ်ဈာလကံကိုရှုရှုတော့နောက်ထပ်အစားတို့ဘယ်ကမှမပြလို့ဆိုရင်ပြန်ရမယ်။မြန်မာကနေ
ပါပါဆင်းပါပါအဲ့လိုမူလကမ္မဋ္ဌာန်းလေးရှင်းနေတာကမှဈာတိကမ္မဋ္ဌာန်းလေးကိုပယ်ရှင်းလိုက်မူလကမ္မဋ္ဌာန်းရှင်းလိုက်ဈာတိကမ္မဋ္ဌာန်းရှင်းလိုက်မူလကမ္မဋ္ဌာန်းကိုအနန္တတေကျေရှင်မာသစ္စာပြရတာပေါ်ရပေါ်ရရှင်းမှတ်ပါလို့ဆိုတော့ပြရလမ်းညွှန်တော်မူခဲ့တယ်ပေါ်ရပေါ်ရရှင်းမှတ်ပါဈာတိကမ္မဋ္ဌာန်းပေါ်ရဈာတိကမ္မဋ္ဌာန်းကိုရှင်းလို့ဆိုတော့ပြရတော့လမ်းညွှန်နေတယ်ဖြစ်ပါတယ်ဘို့ဆိုတော့ပြရတော့ဒါမူလကမ္မဋ္ဌာန်းဈာတိကမ္မဋ္ဌာန်းတိုင်းရဲ့ဆိုတော့ရတော့မှာလေပုံမူလရဲ့ကျေရှင်မာသစ္စာပြရတော့ပေါ်ရခန္ဓာလက်ရှိပါလာနော်အဲ့တော့ဘုလားကမ္မဋ္ဌာန်းဈာရုပ်ကမ္မဋ္ဌာန်းဘုလားကမ္မဋ္ဌာန်းဈာရုပ်ကမ္မဋ္ဌာန်းအဲ့ဒီလက်ရှိနိုင်တဲ့အစဉ်တွေမနည်းအရလို့တရုဏဝိပတ္တကယောဂီရဲ့အစဉ်ညမလုံးတွင်ဉာဏ်အားနဲ့တို့အစဉ်သူ့ရဲ့ဖြစ်ပျက်ပြီးပညာနဲ့တွဲနေတော့ဖြစ်ပြဲဒါမနည်းအရလို့ပြောကြတယ်နော်အာနဘုမာအာမာကြောမာဝမ်းပိုက်မာပေါင်မာဒူအောင်မာစသဖြင့်လို့ပေါ့နော်ဒီဟောက်ပြန်တဲ့ဉာဏ်လေးနဲ့တော့အောက်တိုင်းချက်တော့မှဖြစ်နေတာပဲနောက်ကြောမာဖြစ်နေတာပဲနဘုမာဖြစ်နေတာပဲနဘူးဆိုတဲ့အမှတ်တင်ညာနောက်ကျောဆိုတဲ့အမှတ်တင်ညာတူမှာရှိတယ်အဲ့တော့ခေါင်းခါချင်လက်ဆိုတာကဘာလို့ပညာပါလားဖြစ်ပြတော့ဖြစ်ပြတယ်မှန်တယ်ဖြစ်တာလည်းဒီကဲပြတ်တာလည်းဒါပေမဲ့ပညာနဲ့တွဲနေတယ်ဖြစ်ပြတယ်မှားတာတော့မဟုတ်ဘူးနော်ဒီပညာနဲ့တွဲနေတယ်ဖြစ်ပြမလို့အဲ့ဒီယောဂီရဲ့အစဉ်အဲ့ဒီယောဂီရဲ့အမြင်အဲ့ဒီယောဂီကိုတရုဏဝိပတ္တကယောဂီလို့ဆိုတာကိုဆုံးဖြတ်ထားပါလို့ဒီဆရာတော်ကမှတော့လူပြေရဟန်းနေတယ်တော်တော်ကြီးတွေကအဲ့ဒါကဉာဏ်အားနည်းတဲ့ယောဂီရဲ့အမြင်နဲ့ဉာဏ်အားနည်းတဲ့ယောဂီရဲ့အမြင်ဒီဖြစ်ပျက်တော့မြင်နေဒါပေမဲ့ပညာနဲ့တွဲနေတယ်ဟုတ်ကဲ့လားနော်နောက်တော့တမာလေးနဲ့ဉာဏ်အကောင်းလာတဲ့ကောင်ကစဉ်းစားနေတယ်ဒီမှာရှုမှတ်ကြတဲ့ကောင်ကထောက်တယ်ဒီမှာရှုမှတ်ကြတဲ့ကောင်ကထောက်တယ်ဒီမှာရှုမှတ်ကြတဲ့ကောင်ကထောက်တယ်ဆိုလိုချင်တာကဟောက်ပြန်မှုလေးအမြင်ပါဖြစ်တာဆက်ရပါလားဟောက်ပြန်မှုလေးအမြင်ပါဖြစ်လားဆက်ရပါလားဘလုံးကတော့အမှုရှိတယ်ပါအမှုရှိတယ်ပါမရှိတယ်ပါမရှိတယ်ပါခက်ကျဲကျဲနေလို့မှတော့နိုင်နေသေးတယ်။နောက်တော့တမာလေးနဲ့ပညာလေးကသူကပါဠိလိုကလည်းရှိတယ်လေ။ကာယမိမံတမတ်ကပဋိဇာနာထခုနမှုပဋိဇာနာထခုနမှုကာယေတဘာဝမတိပါဏပဋိဇာနာထခုနမှုအချိန်ချင်းအမှန်မှန်တတ်တာအစစ်တကအလေးချက်တော့ပေါင်းများအတုပများလာလို့ရှိရင်နဲ့ကာယေတဘာဝခန္ဓာကိုယ်လည်းကလူလူပြက်ပြက်ပေါက်ပေါက်တယ်များဘုရားကတို့လူတွေကစစ်စစ်ဘုရားကြီးကမောမောဖြတ်တာတွေ့တယ်တွေ့တယ်စကြတယ်အဲ့ဒီဈာန်ရုပ်ကမ္မထာလေးတွေပေါက်ပြန်ပြည့်စုံမှုကိုအမြင်စိတ်လာမှာတဲ့အဲ့တော့ခန္ဓာကိုယ်နဲ့ဘုရားကဖြတ်ပြက်ဘုရားကစစ်စစ်ဘုရားကြီးကမောမောဆိုအဲ့ဒါကခန္ဓာရဲ့ပင်ကိုယ်တော်လေးခန္ဓာရဲ့ပါတော်လေးပင်ကိုယ်တော်ပါဗျာခန္ဓာရဲ့ပင်ကိုယ်တော်ကဘယ်မှာတည်နေလဲလို့ရှိတယ်အမြင်နဲ့ပေါက်ပြန်ပြည့်စုံနေတာခန္ဓာရဲ့ပင်ကိုယ်တော်ဒါကြောင့်ဝိပရိနာမှာလက်ဒုက္ခသစ္စာဒီခန္ဓာကိုယ်ရဲ့ပြင်ကိုယ်ကိုအာဝါလေးဝိပရိနာမလက္ခဏာဒုက္ခသစ္စာဝိပရိနာမလက္ခဏာအရှိကတ်တိုင်းမတည်နိုင်မဲ့ရင်းရိုင်ပြုတ်ွယ်ပေါက်ပြန်ပြက်စီးနေရတော့အနဲ့တော်တည်းကောင်းတော့ပြောင်းနေနေအောင်ပြန်နေတဲ့ပြက်စီးနေတယ်တူတူဘုံရဲ့သူ့ရဲ့ပြင်ကိုယ်ကိုပါတည်နိုင်မှာပါတို့ကအရေးသူအရေးမလေးပုံအောင်ပြီးတော့ကိလေသာတွေတွန်းလို့ပြီးတော့ခန္ဓာရဲ့ပြင်ကိုယ်ကိုတို့ကတည်နိုင်လို့နောက်တမလေးနဲ့ညာဟာပေါင်းကိလေသာတွေပါရှာတယ်ခန္ဓာကိုယ်ရဲ့ပင်ကိုယ်တော်ကိုမြင်လာ။အဲ့တော့တက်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 ပရတော်ပရတော်သူစေပြန်ပါလို့ညာတကယ်လို့ညာလည်းအတိတ်ပဲညာမှာကောပရတော်သူစေပြန်ပါလို့ညာဟောသူတော်တယ်သူတော်တယ်ခဏကရှင်းနေနေဘုန်းတော်ဘုန်းတော်ပြောစစ်နေနေဘုန်းတော်ဒီလိုနေညာတော့ဟောသူတော်တယ်သူတော်တယ်သူတော်ညာကလည်းကြောက်ပါလားငကောကတော့မရှိပါလားမရှိတော့ပါလားမရှိတော့ပါလားနောက်ပြက်တဲ့ငြင်းစိတ်လာတဲ့အခါကျတော့သူတော်တယ်အဲ့လိုပြောတာညာဘယ်ဆရာမတွန်းဆရာလို့နော်ညာစေဆိုတာကအမြင်ပေါ်မှာမူးချက်သွားတာဟုတ်ပြီနော်ဆရာကဓာပိဓာတဲ့ဓာပိကလည်းသိကတက်တော့တက်ခိုင်းမှညာဘူးဘုရားလည်းဒီနေ့လည်းငယ်လာမိခက်တယ်ငယ်လာမိကြည့်တယ်အဲ့ဒါကဆာဘူးရဲ့လောကပဲရတာနော်ဘုသူငရကလည်းကေချီကလည်းဘုရားကလည်းကမ္မရာကမ္မရာကလည်းတော့ပြရပြတတ်တယ်အဲ့ဒါကတက်ပညာတွေရတာဝိပဿနာမှာအဲ့လိုတော့တက်လို့မရဘူးအဲ့ဒါနားလည်ကြအောင်ရောပြေချက်ချက်ကြတယ်ပါပဲဟုတ်လားနော်အဲ့
破产了，没耍牌，他妈不读书就把人家破坏了。大家们，当我们能打他，得年纳干的业；当我们能打他，直接给你年年年纳给年年辛苦的，直接给你说年年辛苦的，直接给他年岁的年纳级别，直接给他年岁的年纳安乐的来的年纳十代十代手下的年纪的大家为的年纳手下的年纪的大家为的，他们也是不晓得的。年纳手下的年纪的大家为的，给你大家为了年纳嘛。对，又当回了云南嘛噶？云南云南嘞，看到阿秀刚刚一年我们出去了，阿秀娘啊，啊，年年嘞看到了，云南嘛对啦，云南，云南云南啦，阿回了嘞，伊哩当回了，看那个国宝级的云南啊，娘，看那个国宝级的云南啊，娘，娘噶，看娘啊，娘咪娘，娘咪娘，新年就能年杀猪，新年就能年杀猪，娘咪娘，娘咪娘。年纪啥子了？给你打个我为娘，俺叫他说，娘比娘是不？要不就给你打，那说干嘞？给你了，看那个爸爸，知道吗？给你打个我为了你他妈打个爹，俺叫俺爷俺来爷，俺爷俺来爹，俺爷爷了，俺叔干那个，俺爷爷那个，俺妈那个，俺爷爷说的说的，俺来爹，俺叔娘干那个多了多了多了，你爷爷那时候在家里干的，知道吗？爹，看那个爸爸今年。哎，你肯定在路上，哎，你心里知道吗？刚来家，刚来家，钱都家里的家，对呀，阿勇嘛，刚出来过来人过来了，来出来过来人过来了，陪你呀，也就表示你了啊。啊，过来，弟弟妈妈出来，弟弟妈妈出来，弟弟妈妈出来，那十个十个弟弟妈妈来，娘俩来，都多过来，都多来，大弟弟这个时代，你呀，行啊，那大弟弟谁养大弟弟说的行，弟弟谁养的有？到那边比我说的些，是那面不答应就了债，就是我不说便宜了，给加好点。第一次要了，给他就不了，那可忙看到。到那边比我十岁呀，还能给加好点。到那边，那个那个新我们要对的不不一样，知道吧？那个新要我们中山的不好，啊，中山的价格那边那说的些，为了那要对别的了，看到了没？我们中山那边，阿哥们啥阿都干啥药品呢？李姐娘那边药品，我们中山那边。มาตรงไหนนั่นเราจะบอกว่านี่อ่ะมาตรงไหนเนี่ยครับนาเมื่อเราตรงนายนาเราไปปีนมาเลยช่วยเราจุดท่าใช่ไหมนาเราเรื่องมันไม่ยากนะครับตัวเย่ทีนาเราตัวเย่มูลค่าของนาจารุตรงนั้นชุ่มมันเลยเนี่ยมูลค่าตรงนั้นน่าเสียชีวิตเราบ้างน่าจะเนี่ยเนี่ยมันก็ทักษะตัวนั้นชีวิตเดียวเนี่ยมันประมาณเวลานี้อาศัยตัวนั้นสุดท้ายก็ชีวิตเดียวเลยเนี่ยมันเวลานั้นก็ต้องมีอะไรแล้วก็ว่าต้องมีชีวิตว่าต้องมีชีวิตว่าต้องเนี่ยเนี่ยสมัยเจ้าชายเนี่ยนาราอยู่กับอาวุธยุ่งเลยเพราะมันเชื่อในสื่อวิปัสสนาเนี่ยงานเด็ดเดียวที่นาราเราอาวุธยุ่งไอ้นาราเราอันจริงนะครับทว่านาเนี่ยงานตัวเข้าเลยนะแต่มันตัวเข้าเลยนะทว่าไอ้หนุ่มว่าไม่มากเลยวิปัสสนาเนี่ยไม่ยากหรอกชิบะเลยมีเราตุ้ดีนะว่านาราเอนาแมนตีนะอันจริงนะนาราเออันจริงนาราเออันจริงนาราเออันจริงเอลูจูบ้าเอลูจูบ้าที่สุดที่บ้านเราเนี่ยต้องนั่งคาราบูได้เลยนะครับไม่ชอบแล้วต้นนั้นเองก็ตัดตัวตุลาลามีพวกนี้เนาะเอไอ้ไอ้มันเพี้ยนเลยไอ้ที่เสียงมันปากาเลยเอาเนี่ยอารมณ์พยายามสิ่งตัวนี้เนี่ยไอ้ที่ที่เราไม่เอาสิ่งนี้เลยคำนี้เรื่องเรื่องว่ามันสิ่งนี้เนี่ยไอ้ที่เสียงไม่เอาเอาตัวเวลานั้นอ่ะมันจะเกิดอะไรกันนานนานอยู่สมจริงเลยว่าไม่จริงเลยไม่จริงเลยว่าจะมาเรื่องบุรุษคนนั้นจะทำอะไรจะแข่งกันอะไรโอเวอร์เลยไม่เชื่อว่าจะไม่เชื่อว่าไอ้เราเนี่ยมันไม่ชินมันไม่ใช่บุรุษคนนั้นจะเกิดอะไรจาดูกรรมฐานให้ช่วยเหลือตัวจาดูกรรมฐานสิ่งใดที่มันความในตัวเราเนาะจาดูกรรมฐานให้ช่วยเหลือตัวสมมติฮาริยาวุฒิฮาริยาวุฒิมาเด็กคนนี้เด็กคนนี้เด็กคนนี้นั่นเราต้องทำจริงนะนั่นเราต้องทำตัวงานเนาะลูกค้าเนี่ยเขาเปลี่ยนงานเนี่ยเดซี่เด็กคนนั้นสุดท้ายเขาเปลี่ยนงานไอ้คนนี้สุดท้ายเดซี่เขาเปลี่ยนงานเนี่ยเดซี่เขาบอกเนาะไอ้จาดูช่วยเนี่ยกรรมฐานตัวเราเด็กคนนี้มันก็จารุกันนั่นแหละก็ภรรยาของมันก็ที่เอาเงินเอาไปทุนนั่นเองเพราะนั้นไอ้คนนี้ประชากรนั่นแหละก็ประชาชนนั่นแหละก็ช่วยเรามาช่วยมาเดี๋ยวก็ได้เงินมาปีช่วยเรามันก็ได้มาเนาะช่วยมาก็มาเลยช่วยยันช่วยเราได้ก็ได้สกัดลงที่จะนั่นช่วยช่วยช่วยในยี่ห้อมาเลยช่วยมาช่วยสุดท้ายก็วันนี้ตัวเด็กมันก็ทำงานแล้วก็จารุกันนั่นแหละ
တပားလားလို့ရှုရင်ဘာလို့မလဲရှုရပါဗျာရှုလိုက်တဲ့အကြောင်းလို့အာရှုလိုက်တဲ့အကြောင်းလို့တတ္တရာတိတိကတော့ရှုလိုက်တဲ့အတွက်ဥစ္စေတာတိတိကတော့ရှုလိုက်တဲ့အတွက်တတ္တရာတိတိကတော့ရှုလိုက်တဲ့အတွက်ဥစ္စေတာတိတိကတော့ရှုနေတဲ့အတွက်လောဘတွေလို့ရှုလိုက်တဲ့အတွက်ဒေါသတွေလို့ရှုနေတဲ့အတွက်ကာမခန္ဓာတွေလို့ရှုလိုက်တဲ့အတွက်အတ္ထခန္ဓာတွေလို့ရှုရင်းနဲ့ရှုလိုက်တဲ့အတွက်ကြောင့်လို့မစ္စည်းမှတ်လာရှိနေတာတော့ဘာပါသမားရင်းနဲ့အပြည့်ကိုဖြစ်ပြတဲ့ကပို့ရတော့မှအမြင်နဲ့တန်တာကိုကျေနပ်လို့မှအေးချမ်းလို့မှထွက်ပေါက်တခုကိုမစ္စည်းမှတ်လို့လာမစ္စည်းနဲ့ချက်ချက်နဲ့နာရပါတော့တဲ့ကြောင့်သူ့မှာပဲပို့လို့မှအေးချမ်းပါတယ်လို့တော့ပို့လို့အားရှိလာတယ်ပို့လို့မှအလုပ်လုပ်ချင်တယ်ဆိုပေါ်လာတယ်ဟုတ်လားလေဒါကြောင့်ဒီတိုင်းမှမဆိုလို့ရှိရင်ဒါမူလတုံတဲ့ဖောက်ပြန်ပြောင်းလိုက်တယ်ဖြစ်တဲ့ကလည်းမြင်အောင်မပြောင်းဘူးအဲ့တော့ဖြစ်ပြတဲ့ကလည်းမြင်နေစေမလို့ဖြစ်ပြကပါတက်စားဒုက္ခဝိသဒီစုံတဲ့ချက်ဉာဏ်လေးကမေတ္တာပိစ္ဆာဟောဒီကလည်းတန္တရာဥစ္စရာကပုရိယပိစ္ဆာပုရိယတိကိနေတာကဒီယောနာပိစ္ဆာပိစ္ဆာကလည်းချက်လေးချက်ပါဗျာမေစီမပိဒါရှိဝါလီဘာရှိဝါလီမေစီမပိဒါရှိဝါလီမေစီမပိဒါရှိဝါလီအဲ့ဒီရဲ့အပုပ္ပစက်တော့ပွားလာတယ်တော့ဘုရားကောင်းပြီးသားကယောဂုဏ္ဏနာကြားလိုက်တာဖြစ်ပါလိမ့်မယ်ဘုရားဩစတြေးလျမှာဟောကြားပေးထားတယ်နံပါတ်9ရက်နေ့မြောက်ဟောထားတဲ့တရားကြီးလောကီမန်နဲ့လောကုတ္တရာမေဆိုတာဒီကလိမ္မာကိုဘယ်လိုဝန်ဆောင်သွားလဲဖြစ်ဖြစ်အစုံကိုဘယ်လိုမြင်သွားလဲဘယ်လိုမှတ်တမ်းတွေကျော်လွှားသွားလဲဆိုတာကိုပြင်ပြပေးထားတယ်ဒီကပါအဲ့ဒီတရားနဲ့အာဘယ်လိုကျင့်သုံးဖို့ဆိုတော့ဖြာကြီးရဲ့တရက်360နဲ့နှစ်ရက်360တွဲလာတာကတော့28 60 29 60 1360 1360 3360ဒီတဲ့မန်နာမန်နဲ့တော့ဖို့တင်ဝိပဿနာနာမန်နဲ့မာဒီတီအမျိုးတော့ငားရစတော့ပါအဲ့ဒီတရားမျိုးတိတိကျကျခက်ခက်နန်းနန်းပြန်တော့နာယူမှတ်သားကြည့်လို့ဆိုရင်အလုံးမနာမှလမ်းကြောင်းအမှန်လေးပေါ်မှာတင်ပြတာကိုဒီမှာကျေးဇူးများပါတယ်ကိုအရိယာဖြစ်တယ်မလို့တော်ရပါသေးတယ်မလို့တိကျရင်တရက်960ခုနဲ့ဘုဟုဆိုတဲ့ဘုဟုဒီမှာနောက်ဆုံးပြိမာဆာမင်းမြတ်မှာနောက်ဆုံးဟောကြားပါတော့လဲဝါကလေးမူလပါဏကပါဠိတော်ကောတံတုမဟာပစ္စဒနာခုနဲ့ချက်တော်တာအဲ့ဒါကိုချင်းချင်းဆိုရင်ကိုရီးယားဟုတ်တယ်မဟုတ်ဆိုတာကိုသိနိုင်မှာပဲနဲ့ဒီလိုမှတ်ပုံနဲ့ပုံပုံတစ်ပါးတစ်ပါးကတမန်ဆရာတရားရောက်တာကခင်ဗျာတမက်ရတပိုးရလို့ပြောတာကနားရတယ်နားအလိန်ခံလိုက်ရတယ်လို့မှတ်တော့ရှင်းလားဒီကတည်းကဒီလောက်ဒီပါဠိတော်ပြည့်ရရှိပါရဲ့တဲ့သူညာရဲ့အလိန်ကိုခံရရင်နားလောက်ညံ့တဲ့လောကမှာမရှိတော့ဘူးလို့ဆုံးတဲ့ချက်ချပြီးမှန်မှန်ကန်ကန်လမ်းကြောင်းပေါ်ကမစ္စည်းမပြိတ္တာနဲ့နေတာကိုဖြစ်ပြက်ဆုံးမြမပြည့်နေတဲ့တော်တော်ကြီးရဲ့အရိယာစစ်ကြည့်ဖြစ်ကြပါစေလို့တိုက်တွန်းနေတဲ့နိုင်တော်ဘာလို့တော်ကြအောင်ဆိုကြချမ်းသာကိုရ
Yeah.